Terima kasih.
ဒီနေ့ဒီတော်တော်များမနက်7:00နာရီတနင်္ဂနွေနေ့ဖြစ်ပါသည်။ကျောက်ဆင်းမြို့ရှိသားလျောင်းတောင်ချီမှာကျင်းပပြုလုပ်တဲ့ကျောက်ဆင်းမြို့နယ်တနင်္ဂနွေဆင်းလူပွဲတော်စေကာရတန်ဝင်စုချင်းမြို့ပွဲနယ်စုရဆွမ်းရေးပြအေကံပြိုလီကနအောင်မြင်စွာကျင်းပပြုလုပ်တဲ့